စားဖို့နင်းနေပေးဝင်လာတယ် ဖေးရစားခဲ့ပြီလား ဖေးစားပြီးကြရင်သူစားတယ်နော်ပြောနေသမီး ဒါမှစားနေနေဘာနေလဲသိလား သိတာဟောပဲတနေ့ကနေနေလေ ဟာမဟုတ်တယ်နော်စဉ်းစားအောင်ဖေး ဟုတ်ပါတယ်သမီးရဲ့ အော်သမီးမွေးနေလေဖေးရလဲ အော်ဘီလည်းမင်းနေတာသမီးကဲပြောသမီးပါလို့တင်တာလေပြော ဘဘချမ်းမရဖုန်းလို့သမီးဝင်ပြလာဖေး ဝယ်ပေးမှာဗော တကယ်ဝင်ပြီမှာ တကယ်ဗောသမီး အေးဖေးရတခုတော့ပြောထားမယ်နော်အဲ့ဖုန်းမျိုးလေးမရလို့ရှင်ဖေးလည်းမခေါ်သမီးလည်းလာမခေါ်နဲ့ အော်ဝယ်ပေးပါမယ်သမီးရဲ့သူမိုင်းဦးလည်းတောင်းဝင်လို့ရမှာ အဲ့ဒါရှိတယ် ဟောဒီသူမိုင်းဘိုင်းလုံးမဟုတ်ပါဘူးသူမကန်နေတဲ့ဖုန်းလေးဈေးပြောင်းလို့ရှိတယ်မသိ 40လောက်တော့ရှိတယ်ဦးလေးရဲ့ ဘူးအဲ့လောက်တော့ပေးကြည့်ထားတယ်သူမိုင်းကျေးဇူးတင်ပါတယ်ဦးလေးပြန်လိုက်ပါ သမီးမူးနေရတယ်တရက်နေ့ပဲလို့ပြောတယ်ဒါတော့ငွေမောင်များငါဘယ်လိုရှားမှာငါဒီလိုတွေငါမလုပ်ချင်တော့ဘူးကွာ ပတ်သက်ငါတို့ဟေးညငါတို့ကိုယ်တော့မအောင်လားမင်းတို့ငါတို့ ဒါပဲ ညကြမှာခွဲလို့ရတယ် သွားမယ် တောင်း မထူတော့ပါဘူးကွာ ညပဲကြော်ပြီကွာမင်းတို့မတက်လာပါတက်လာတော့ဟောဒီထွက်လာတော့ရှိုးလိုက်တော့ဦးကျော်ရေโอเคဗျာကဲဒီကောက်တော့ငါ့ကိုနားလိုက်နားလဲပေးလို့မရဘူးလေဦးကျော်ရအဲ့ဒါကျွန်တော်တို့အတန်းနဲ့ရင်းလာရမင်းဟဲ့နေကို မမတဲ့နဲ့ဟိုဘက်ကမမတဲ့နဲ့ပဲရန်တဲ့ဟိုဘက်ကဒီသေးရုံမှာ မင်းတို့ရေဘုံဝဲတော့တမူ မင်းလည်းစကားလာမမဟုတ်ဖေး ဘေးမကြီးရဲ့ကျန်စရာမကြီးတော့